ကျောင်းသားတို့ရဲ့အဓိကပင်မကိစ္စဖြစ်တယ်။အဓိကဖိကရေလဲဝိသေကျောင်းသားတို့အဓိကထိခိုက်ရမယ့်ကိစ္စဖြစ်တယ်။ယခုလိုဆန္ဒထုတ်ပေါ်တာခမရတို့အတွက်အဓိကဆန္ဒထုတ်ပေါ်တာနောက်တစ်ချိန်မှငါတို့မပါဝင်လိုက်ရဘူးဒီကိစ္စငါတို့အတွက်ဖြစ်တယ်ဆိုတာခမရတို့သိမယ်ဆိုရင်ယခုလိုဆန္ဒထုတ်ပေါ်မှုမှာခမရတို့အနေနဲ့ဝင်းရသင့်တယ်လို့ကျွန်တော်အနေနဲ့ပြောကြလိုပါတယ်။ကျွန်တော်ကဒေကျောင်းသားတစ်ယောက်ပါ။ဒါပေမဲ့ခမရတို့ရဲ့ဝိသေကိစ္စခမရတို့နစ်နာနေမဲ့ကိစ္စဖြစ်နေလို့ကျွန်တော်တို့အနေနဲ့ဝင်ပါရတာလည်းဖြစ်တယ်ကျွန်တော်တို့ကចောင်းသားသမကចောင်းသားသမကចောင်းသားတို့နစ်နာမဲ့ကိစ္စမှာအများတဲ့မာမာမမက်ရက်တီမှလည်းဖြစ်တယ်။အဲ့ဒီတော့ခမရတို့ကလည်းခမရတို့အတွက်နစ်နာနေမဲ့ကိစ္စမှာခမရတို့ကတော့ဝင်ပါသိနေ။နောက်တစ်ချိန်မှာသမိုင်းမှာမတန်းနေခမရတို့ကပါဝင်ရတဲ့လူပဲဖြစ်နေရမယ်။လောမရှိလောမရှိလောမရှိအာရာရှင်စားစားပညာရှင်ပြုပြပြလိုက်ဘူးလောမရှိလောမရှိမာရနကပေါ်ရရသည်ဝေဒမြာရှင်စိတ်လောမရှိလောမရှိသောသားတို့ဘောဆိုင်မောဝီသည်ဝေဒမြာရှင်စိတ်လောမရှိလောမရှိအဲ့ဒီချစ်တယ်နော်